嘛，阿斌的嘛，好叫我。啥嘛？你家家底下路过，你嘛过是吗？给，来欧巴，来欧巴，啥别吧，来欧巴别喏。好给吧，那，俺们不要把那羊嘛嘞，喏，花一缸的吧。把他妈玻璃给捶了都，哇，干不溜溜的耶。欧巴喏，哦，你。啥别吃嘛？来欧巴喏，哦，你嘞，啊，来嘛，那底下吃那个，就咱比如底下路过，然后给咱那对眼喏，来欧巴。玻璃锅没那片嘛别，喏。好嘛，啥别吃嘛？来欧巴，欧巴，来欧巴。好嘛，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 今天冇包，今天特地要留回吧，要，啊，特地要留回。哎，你点了十点样了，喏，兄弟点了五点冇，收到多少是吧？来，欧巴呗，喏。来，欧巴呗。给。起码要，到我他妈要完了，起码。不然老米多一点喏。完了，宝贝。来，完吗？来，完吗？来，完吗？嗯，俺这里有事了，喏。完了吧？完了，啥没吃吗？啥锅也炖不起了，给他他妈捏了，喏。大爹，六块钱买的，那把给他妈也给的。好嘛，喏。啥没吃吗？完了吧？来完嘛，喏，啥没吃吗？好嘛嘞，美女。完了吧？完了吧？别。哎，这就对。好别。哦，小奶奶是嘛个对咯？来，完吧。来完，啥别吃嘛？对不对？阿西路那边。他屋顶要怎么办？奶，大奶都上来了，喏。对对了，喏。俺都帮着你玩，阿爹奶奶对着，喏。你瓜皮。没煮完，哦，撇多一个，喏。哎，巴西路那边，等下那边要抽那边了，俺们没事了，还叫阿伯呢。来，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 买完猪吧，然后当你三百个，买你三百猪嘛，皮包的。买猪猪二吧。买这吧，猪二吧。来吧，对。欧巴呗，喏，欧巴呗，哦，你有三百吧？欧巴，蛮好，不也白做，都离开嘛呗，喏，光留他一。没有，我这没管，那白做就他不他妈管什么？好嘛，喏，谁买一？谁对没吃够的，那都过来，夹得夹得我。猪欧巴，你跟我，你跟我赌债的，好不好？猪二吧，猪二吧，买猪猪二吧，二吧，对呀喽，然后这边是，你那边是那边的，那边的来着，马丁，啥别吃吗？猪二吧，猪二，你那边过来过来，你看嘛来着，光也就看嘛看嘛喽。
ကြပါတယ်သူဩပါဗျာနော်ဟုတ်တယ်ပြောကြည့်တာလေအဲ့လေဩပါဗျာမတူတူဩပါဗျာနော်ရေထောင်ကလိုက်မလွင့်ခင်ကသူချင်းခတ်စားလာတာဗျာနော်ဒါငပိုင်ရေထောင်ဆိုတောင်းမှာနမေကြီးအတွေ့နော်ဘာတော့လူပဲရှောင်တာကကိုမျက်နှာအဓိကပဲဟုတ်ပါဘူးနော်မျက်နှာလှုပ်ရှားနေတယ်အကျူပါတော့အထီးမကဟုတ်တယ်လို့စတပ်ချေတူအော်ပါဘူးအော်ပါမယ်မတူအော်ပါတူအော်ပါနော်ကဗာနည်းနည်းဆောင်းသွားတယ်ခဏလေးဂျာလီဘောဂျာလီဘောဟေးတတိယစုကတတိယစုက10သိန်းမှာစရုပ်ရစုကတော့5သိန်းမှာဗျာနော်ဒါ2 over ပါတတိယနဲ့စရုပ်ရလူရဲ့ပွဲပါဗျာနော်2 over ဟုတ်ကဲ့ပါကိုမျိုးကကျွန်တော်တို့နေမိုးညင်းဝင်ပါတယ်ဗျာနော်မိုးညင်းမှာကျွန်တော်အတော်တော့ရှမ်းမလေးမှာတဲပါတယ်ကဘလူဟိုတဲကျောင်းသားရဲ့ဒီဘက်ကတော်စင်ကျော်ပြီးတော့တူကြလို့ဖြစ်ပါတယ်မျိုးမျိုးကျော်ကျွန်တော်တို့တော့ဆက်သွယ်လို့မရဘူးပြန်နော်မျိုးမျိုးကျော်ဘယ်ရောက်နေမှလည်းမသိပါဘူးဆဲထောင်းတော့ဘရော့တလုံးမိသွားတယ်ပဲနော်အမှတ်3 2ပါ3 2ဖြစ်သွားတော့တောင်အမှတ်တက်ပြီနော်ကိုရှင်းပိုင်းရှည်ကြွနေပါလားဟုတ်ကဲ့ဟဲ့ဟဲ့ဆက်2 3ပါ2 3ပါ2 3ပါအဲ့ဒီကဒီကတောင်းလိုက်ရေးရအောင်ရှင်းပါရေးနည်းနည်းပါအဲ့ဒါကိုရှင်းတော့ပါဦးဗျာ။အဲ့ဒီချိန်မှာ3 2ပါဗျာနော်3 2ကမာလီချေတို့ကဘိုလ်လူခွဲရောက်သွားပြီဗျာနော်။ဟုတ်တယ်ဗျာပေါ်မျိုးတဲ့တောင်းသွားပြီ။ဝင်ကြီးဘယ်လောက်လဲဗျာဝင်ကြီးပေးရအောင်လို့ပါဗျာ။ဝေးပါ2 3ပါ3 2 3 2 3ပါ။ရာဒီပါ။ဟေးပေါ်မှာနော်မဲလေးကတော့ဘရော်လီတာကြီးခွဲထားတာဗျာနော်3 2 25လေးပါ3 2ပါမဲလေးစားပြပါဗျာနော်2 3ပါအမ2 3ပါမလေးအတိုင်းဖြစ်ကြရတာအတိုးခလုတ်ကြီးဟောဆရာလေးရဲ့ဆက်လက်လာနောက်နေရတာနောက်နေရတော့ဘုံတို့ပြောတော့ဖြစ်ကြပြီတော့ဒါကတော့ချိန်မကြီးအမ3 2ပါ3 2ပါဟေးနောက်နော်ဆာဗစ်ချိန်မှန်2 3ပါ2 3ပါကိုကိုလေးပါမေးတာရာဒီယိုဟေးဟုတ်တယ်တတိယလူပဲတော့တန်းနဲ့စိတ်ဝင်စားတော့တိတ်ပြီပါပြီပြင်လာပြီ3 2ပါဆာဗစ်ချိန်မှာ3 2ပါဆာဗစ်ဟာဒီပဲရှိကိုဖြုတ်ကြမှာဆရာဟုတ်ပါတယ်နော်စိတ်ဝင်စားမှုရောကြတာပေါ့နော်တတိယလူပဲဆိုတော့ဟေးလူပဲလိုက်တရလည်းမျှပြီးတော့နော်ကြည့်ကြတော့ဆိုတော့2 3ပါစားပစ်ချိန်မှာ2 3ပါ2 3ပါအာယောဟေး3 over 3 over ဖြစ်သွားပါပြီ3 over 3 overဟုတ်ပါဘူးဗျာကျွန်တော်တို့ကเนาะကွန်ပျူတာရေးအဲ့လိုပြောတာနေမှာကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဗျာเนาะကျွန်တော်တို့ပြန်လို့ကကျွန်တော်ရှမ်းမလေးမှာထမင်းဝင်စားပါတယ်လမ်းပေးမှာဆိုတော့ကိုကြီးရတတ်ပါဗျာကွန်ပျူတာရေးကျေးဇူးအများကြီးတင်ပါတယ်เนาะမဆဲဘာလို့မခက်တာလဲဗျာဒီတစ်ခေါက်လာပြင်းတော့မိုးညှင်းဝင်ခဲ့ပါမယ်
โอเคกูกูมองเห็นเจ้าตัวใหญ่ที่มาเนาะอาพี่จะส่งไลน์เชลี่เทลี่ไลน์นี้ไปอาพี่ลุยเนาะชิมไอ้โปรเกตโลม4 3บา4 3ขึ้นดาโอ้บา4 3บาเอาไปซับดูเฮ้ยเฮ้ยอภัยอยู่ก็ทําผิดเลยเว้ยอ่ะอภัยอ่ะเฮ้ยไปซับดูกันจิบาล่ะโอเคกูไม่สวยงาป้ายกลางเนี่ยขอแล้วซับดูกันโอเค3 4บาဟုတ်တယ်ဘလူပဲကွန်ဆောညွှန်းရေเนาะမနှက်ပြန်ပါပါ3 4ပါเออบลูเวอร์อ่ะแหละตรงโอเคครับฉิกออกมาป่ะไอ้เปวยอ่ะครับอุ๊ยเปียวกระเล่น2ตีนสุเว้ยตัวไหนเนี่ยตีนอ่ะไหนเนี่ยสุจะยามาสุอ่ะเลยเนาะ3 4ป่ะซาเวฉิกมา3 4ป่ะเปียเนาะโอ้3บากูไล่อยู่เปลี่ยนไปอ่ะแต่ละนี่เอ้าคนนี้เปียวจนปองก็เลยหันเปียวมันก็โนดีตัดอ่ะดิเปลี่ยนมันเพี้ยนเลยคือว่าเลยซาปุ๊อ่ะดิ3 4บาจนแล้วยังไม่ดีปองก็เลยเปียวอ่ะไอ้คนเนี่ยจนซาปุ๊อ่ะโนดีเลยเปยป่วยมาตรงไอ้เปยแทบเลยก็มาเนาะฉิมาอีกูไอ้ตีนี้ตัดหาแล้วเนาะ3ครับโอเคครับเนาะซิมี่ไฟนี่ก็ตีไม่จี้ไม่ก้าวมาอีกด้วยซับดิเก็ดละเออรู้สึกอยู่หมดครับดูแค่งโหนะเนาะไฟแม่ไฟ3ครับมาตัดไว้เนาะยาลโลไฟ3ครับหอบไปติสาตรงกล้วยมาครับเนาะไฟซาเวชใช่มั้ยไอ้ตรงของซาเวชอ่ะไอ้ตรงของเนี่ยที่กระเล็บเปี่ยวเนี่ยไอ้ตรงของเนี่ยล้างจิ๋นล้างจิ๋นโหลเนี่ยลิก็เปี่ยวอยู่ว่ะล้างจิ๋นล้างจีล้างหมดล้างจีล้างจีล้างจิ๋นแล้วไอ้ตรงของพันไล่ว่ะว่ะตัวเอ็มหมดล้างมั้ยไม่รู้เอ็มหมดอ่ะล่ะตุ๊ดๆเนี่ยล้างหมดเอาเล็กๆสิอ่ะคุณเอาไปพ้านรวยนี่เฮ้ยโอเคไอ้หลูပြောได้หลูเดียวก็ไถ่มันไปโอเคเปลี่ยนซะหลูပြောได้หลูเดียวไปกูไถ่มันมานะดิครับ3 5 5 3บา3 5บาซาเวไถ่มันต้องมาเนาะเมลีซา3บาโหลูก็อ่ะดิไม่ขัดป่าวยาเฮ้โอเคป่ะเจตุป่ะเนาะลงพี่ว่าဖြစ်တဲ့စစ်3ဖြစ်တယ်เนาะတောင်ဘူးအမှတ်တက်ပြီเนาะစစ်3ပါစစ်3ပါရာဘူးပါလုံးပါဟေး7 3ပါအမှတ်တက်သွားတော့7 3ပါအမှတ် 7 3ပါပဲเนาะ7 3ပါ8 3ချစ်တာเนาะ8 3ပါเนาะရှင်မကြီးကဘလော့လုံးထက်မိတယ်ဗျဟောင်းနေဗျเนาะခိုင်နာကခိုင်ကလည်း8 3ပါ83 8ซาเวชใช่มาเนาะ3 8ซาทีละแพ้เอาซะลูกกลาง3 8บา3 8บา3 8บา
哎，这里吧。这里三百七吗？哦，两百零。加油！对。干嘛？哎，没得三百六八万呢。买哪一堆吧？喏。堆吧，喏。加油！对。Three nine ma. Three nine ma. Chamuoi. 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 c h a Mat, let three be all. Eleven three bar. Eleven three bar. Okay, you are on linear. Okay, on linear, but you are not. Eleven three bar. Okay, you are on linear. That's the other way. Okay, baby. Okay, baby. Three, eleven bar. Three, eleven bar. Four level ma. Level ma, mat ba, you know. Four level ma. Eh, lusa lele ba, you know. Eleven four 吧 ，Eleven four 吧。我这是来的，喏。来吧，来吧。他把这光留出来，喏。我你呢？就看。对呀。对 four 吧，对 four 吧，对 four 吧。four， 对 four 吧。Four 对吧？当属于你了嘛 ？Four 对吧 ？Four 对吧？人家什么什么，过得半夜，起码也不让那什么比例呢？对 ，Four 吧，三百七嘛，喏。还有哪样？谁的呀？了嘛？对 ，Four 吧，别。Four two bar. Four two bar. Four bar. No, Melly. Two four. Two four bar. Four. How many nine here? Two, four bar. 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 Three bar.
ကောင်းပါဗျ။နာမလားဘိုးတွဲပါဟုတ်ကဲ့ပါနော်ကျေးဇူးအများကြီးတင်ပါဗျ။ဟဲ့12 4ပါ12 4 12 4ဟုတ်ချစ်သူကြီးမနေ့ဖတ်ပါပါတော့ကို4တွဲပါ4တွဲပါ4တွဲပါဗျာနားလေတဲ့ချိန်မှာကြီးရတော့တွဲ4ပါဖို့တွေစားပဲချိန်မှာကိုတက်ပါရင်ဦးကောင်းချင်းဘုံလူပဲကြည့်ကောင်းပါလားကိုကောင်းပါလားဘာလို့လဲဆိုတော့ရှိသေးကသူရသူယူနော်ကိုရကုန်အဲကြောင့်မလို့နော်သူတို့မခက်ခင်နေဆော်ကြီးပြောတာလေအဲကြောင့်မလို့ကိုရတကယ်ကောင်းပါလား5တွဲပါ5တွဲဖြစ်လိုက်နော်ဒီတော့မှတ်တက်လိုက်နော်5တွဲပါ5တွဲပါဟုတ်ပါလေစက်ခွန်ကနော်အခွားကြီးပါရထားပါမှာတွဲ5ပါတွဲ5ပါဟုတ်ဟုတ်5ပါไฟตวยบา5 2 3ตวยเนี่ยมาเอาเดี๋ยวตวยไฟตวยบาไฟตวยบาจ่าบาเนาะมวยบาอูได้10ตวยบาไอ้ตัวมาตัดไล่10ตวยบาတန်းအောင်ခေါ်ရပါလေချင်မကြီးကခုနနာသွားတယ်တလုံးနင်းကမြန်သွားတော့ခုဘူးတော့မမြင်နဲ့ဟုတ်တော့မြန်သွားတာချင်းစီကလည်းတော်ဝင်တော်စီနာပဲစီတယ်မြန်သွားတော့ချင်းတော့စပီးမြန်တော့စီကနေတော့မြင်တော့မြန်စပီးကဘူးကြီးဆိုတော့လည်းကြီးလောက်တော့တယ်နှာခါခွဲတော့တာလူပွဲမလည်းပါပါအဲ့တော့ပြေးလိုက်ခါလာပြေးလိုက်ပါ။ဟုတ်။နော်။ပြေးတရားသူခါလာပြေးလိုက်ပါ။ကျွန်တော်ပြေးလိုက်မလဲ။စားရည်ပဲ။အလုပ်ကြ။နော်။တက်တရားစီ။ဘူရမလားမသိဘူး။မာနေ။စလုံးကအားပဲ။နောက်ခုပြန်။စလုံးက၅သိန်းနော်။ညာ။တတိယနောက်ခုပြန်။နောက်ခုမဟုတ်လေ။โอเคครับเนาะเนี่ยนะตกเนี่ยนะเนาะไปดูโบลูกวยอ่ะมันแน่นแผ่นมาเนาะกัชช่อตรีกะซามาเนาะตติยะ10เด้สรุปดะ5เด้งว่ะ10 2 10တွဲပါတွဲ10ပါတွဲ10ပါရာဇောဝီဝီဝါဟုတ်စစ်ဖြစ်သွားပြီเนาะခလိုကန်ကျင်းတော့မဲလေးရဲ့တတရားဆယ်ပြီးတော့ဟုတ်ဆိုရဲ့အနေထားတော့ရရသွားပြီเนาะတန်တောင်ပါပဲတန်တောင်ပါပဲဟုတ်စစ်ပါတန်တောင်ပါပဲဟေးပေါ့နော်ပေါ့နော် point စစ်ပါမဲလေးစားပြီးတော့ပေါ့ပါဖြစ်တယ် point စစ်ပါအဲ့တော့ဆက်မှာပေါ့နော်ဒုတိယပွဲစဉ်ကြံပါသေးတယ်เนาะဟေးဘိုလ်လူပွဲတဲ့ကကပ်ဘလူးကိုအရင်နဲ့တော်စင်တော့အရင်နဲ့ပါเนาะကံပြီစစ်ပွိုင်ပါရာမေမီစစ်ပွိုင်ပါနိုင်ပုတ်နိုင်ပုတ်အားဖြစ်ရ10တင်းအောင်ရမှာနာခံတာစစ်ပွိုင်ပါစစ်ပွိုင်ပါပွိုင်စစ်ပါပွိုင်စစ်ပါရာလူပါဟေ
က25ပဲ15ပဲနော်ဟေး6 point ပါ6 point ပါချပါတယ်တဲ့နော်ပြီးဆုံးသွားပါပြီနော်ပထမပွဲငယ်တဲ့ပွဲကတော့တော့တောင်ဝသိန်းကနိုင်ရရှိသွားတာဖြစ်ပါတယ်15မှ6မှနဲ့တောင်ဝသိန်းကတော့ပထမပွဲစဉ်ကိုတော့နိုင်ရရှိသွားတယ်ဒုတိယโอเคကျေးဇူးအများကြီးတင်ပါတယ်နော်ဒုတိယပွဲဆက်လက်အားပေးကြအောင်ဗျာ